နေ့စဉ်မနေ့ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တပံပြန်လဲကျူဆူနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနေ့အားလုံးနဲ့အတူတူခံယူတည်ဆောက်မဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ဖယားသခင်ကိုယ်တိုင်တင့်နာမယ်ကိုအတိအကျတည်တယ်ဆိုတဲ့ခေါင်းစဉ်နဲ့ဝင်ငှချင်တာဖြစ်ပါတယ်ဟုတ်ပါတယ်ညီကိုမောင်မတို့ဖယားသခင်ကလေတင်ဘဲသူဘဲဝါနာမယ်ဘလူခေါ်တယ်လေကအစတိတိကျကျတိထားတဲ့ဘုရားသခင်ဖြစ်တယ်။ဘုရားသခင်ကလေတင့်ကိုတင်တိတာထက်တင့်ကိုပူတိတယ်။ဟာလေလုယာ။ comment ထဲမှာအဲ့လိုလေးမှန်သွားကြည့်အောင်။ဘုရားသခင်ကငါ့ကိုငါတိတာထက်ငါ့ကိုပူတိတယ်။အဲ့လိုလေးမှန်သွားရအောင် comment ထဲမှာ။ဟုတ်ပါတယ်ညီကိုမောင်တို့မတို့ဘုရားသခင်ကလေတင့်ကိုတင်နားလေတာထက်တင့်ကိုတင်တိတာထက်ငါဒါလိုအပ်တယ်ငါဟွာလိုအပ်တယ်ဆိုတာထက်ဘုရားသခင်ကတင့်ကိုပူနားလေတယ်တင်လိုအပ်ချက်ကိုဘုရားသခင်ပူတည်တယ်တင်းရဲ့နာမည်ကိုအတိအကျတည်တဲ့ဘုရားသခင်ဖြစ်တယ်ဒီဘုရားသခင်ကတင့်ကိုချစ်တယ်တင့်ကိုဖန်ဆင်းတယ်တင့်ကိုကယ်တင်တယ်ဘုရားဖြစ်တယ်ဟာလေလုယာကျမ်းချက်တစ်ချက်ဖတ်ပြီးမှကျွန်တော်ခွန်အားပေးခြင်း ਨੇ အဲ့ဒါတော့ရှင်ယောဟန်ခရစ်ယာန်ခန်းကြီး30အငယ်1ကနေ4ဖြစ်ပါတယ်ကျွန်တော်ဖတ်ပြမယ်နော်ရှင်ယောဟန်ခရစ်ယာန်ခန်းကြီး30အငယ်1ကနေ4တို့ထိုင်မူကတကားဝါဖြစ်ဝင်တတ်၏ထိုသူအားတကားဆောင်လဲဖွင့်တတ်၏သူဤစကားတန်ကိုတိုးတို့ဒီနားထောင်တတ်ကြ၏သူဒီမိမိတိုးတို့နာမည်ဖြစ်ခေါ်၍ပြင်တို့ထုတ်ဆောင်တတ်၏တိုးများကိုထုတ်တော်အခါတိုးတို့ရှိမှသွား၍တိုးများဒီသူဤစကားတန်ကိုကျွမ်းတော်ကြောင့်လိုက်တတ်ကြ၏ဒီနေရာမှာတိုးထိုင်နဲ့တိုးကဘာလို့ပြောနေရလဲဆိုတော့ယုံကြည်သူခရိယန်နဲ့သခင်ယေရှုခရစ်တော်ကိုပြောနေတာဖြစ်ပါတယ်။ယုံကြည်သူခရိယန်တယောက်ဟာဖယားသခင်ရဲ့ရှေ့မှာတိုးပမာတမာကျင်းစာထဲမှာအများကြီးနိုင်ရှင်ခိုင်းနိုင်ခံရတယ်။တိုးထိန်ကဘာလို့လဲဆိုတော့သခင်ယေရှုခရစ်တော်ကိုယ်တိုင်ဖြစ်ပါတယ်။ဒီကနေ့တင်းအုပ်ဆရာတင်းအုပ်ဆရာတင်းအုပ်ဆရာပြောတဲ့သူတွေကခေတ္တတိုးထိန်တာဖြစ်တယ်။အမှန်တော့တင်းအုပ်ဆရာကိုယ်၌ကတိုးတွေဖြစ်ပါတယ်။ဘသူရဲ့တိုးတွေလဲ။သခင်ယေရှုခရစ်တော်ရဲ့တိုးတွေဖြစ်ပါတယ်။တခင်ယေရှုခရစ်တော်ဟာတိုးထိန်ကြီးဖြစ်ပါတယ်ကျွန်တော်တို့ဒီတိုးတွေဖြစ်ပါတယ်ဒါကခိုင်းနိုင်ချက်ပုံဆောင်ချက်เนาะကျွန်တော်တို့ကတိုးတကောင်ပဲဖြစ်သွားတယ်လို့မဆိုလို့เนาะတိုးကျွန်တော်တို့လူကတရိတ်ဆန်ဖြစ်ပြောင်းသွားတယ်လို့မဆိုလို့เนาะပုံဆောင်ချက်ခိုင်းနိုင်ချက်တာဖြစ်တယ်တိုးနဲ့တိုးထိန်ကိုတခင်ယေရှုခရစ်တော်နဲ့တခင်ယေရှုခရစ်တော်ကိုယုံကြည်ပြီးမှသူ့နောက်လိုက်တဲ့ယုံကြည်သူတွေကိုခိုင်းနိုင်ထားတာဖြစ်ပါတယ်တမာကျမ်းစာကဒီနေရာမှာအထူးတဖြစ်ကျွန်တော်မိမောင်းထိုးပြချင်တာကတိုးထိန်ဟာတဲ့တိုးတွေရဲ့နာမည်ကိုတည်တယ်တဲ့ဒါကဘာကိုပေါ်ပြနေရလဲဆိုတော့သခင်ယေရှုခရစ်တော်ဖခင်ကသူ့ကိုယုံကြည်နေတဲ့သူတွေအားလုံးရဲ့နာမည်ကိုအတိအကျတည်တော်ဖခင်သခင်ဖြစ်တယ်ဟာလေလုယာချစ်တော်ညီကိုမောင်မများသခင်ယေရှုခရစ်တော်တင့်ကိုတည်တယ်နော်တင်နာမယ်ကိုလည်းတည်တယ်တင်ဘယ်မှာနေရဆိုတာလည်းတည်တယ်တင်ဘာလို့နေရလဲဆိုလည်းတည်တယ်တင့်ကိုတင်တည်တာထက်ဘုရားသခင်ကတင့်ကိုပူတည်တယ်ဟာလေလုယာတချို့ယုံကြည်သူတွေကဒါကိုမေ့နေလားမသိဘူးနော်ဟာဘုရားသခင်ကငါရဲ့အားနဲ့ချက်ကိုခွင့်လွတ်များခွင့်လွတ်ပါမလားအော်ဘုရားသခင်ငါ့ကိုတွေ့ရောတွေ့သေးသလားကဘာပေါ်မှာခရစ်ရဲ့ယုံကြည်သူတွေတလောက်များများဆုတောင်းနေတာငါဆုတောင်းတန်ကိုဘုရားသခင်ကကြားပါမလားအော်ဘယ်သူမှငါ့ကိုမသိဘူးငါအတင်းတော်ကလူတွေတော်မှာငါတို့တင်းအုပ်ဆရာတော်မှာငါနာမည်မမတ်မိဘူးသခင်ယေရှုခရစ်တော်ငါနာမည်မမီးပါမလားဆိုမှကျွန်တော်စိုးရင်တက်စိုးရင်တက်တယ်စိုးရင်တက်တယ်မစိုးရင်ပါနဲ့ညီကိုမောင်တို့ကျွန်တော်တို့တင်းအုပ်ဆရာတွေကအတင်းသူတင်းသားတွေရဲ့နာမည်ကိုမေ့ကောင်းမေ့နိုင်တယ်ဒါပေမဲ့သခင်ယေရှုခရစ်တော်ကတင်းနာမည်ကိုဘယ်တော့မှမမေ့ဘူးမထာတော့သခင်ယေရှုခရစ်တော်တင်းနာမည်ကိုဘယ်တော့မှမမေ့ဘူးတမာကျင်းစာထဲမှာလေမွေးကလေးကအမိဝမ်းကလေးကဘုရားသခင်တည်တယ်လို့ပေါ်ပြတယ်လူတွေကိုလေအထူးတဖြစ်ကျွန်တော်တို့ယုံကြည်သူတွေကိုဘုရားသခင်ကနာမည်ကအစတိတိကျကျတည်တယ်ကျွန်တော်တို့ကိုကျွန်တော်တို့တည်တာထက်ကျွန်တော်တို့ကိုကျွန်တော်တို့နားလဲတာထက်ကျွန်တော်တို့ကိုကျွန်တော်တို့လိုအပ်ချက်ကဘာလဲဆိုတာတည်တာထက်ဘုရားသခင်ကပို့မှကျွန်တော်တို့တည်တယ်ဘုရားသခင်ကပို့မှကျွန်တော်တို့နားလဲတယ်ဘုရားသခင်ကပို့မှကျွန်တော်တို့လိုအပ်ချက်ကိုအကုန်လုံးတည်တယ်ကျွန်တော်တို့ကိုကျွန်တော်တို့တည်တာထက်ဟာလေလုယာဒီဘုရားကိုတင်ကိုးကွယ်နေတာဒီဖျားကိုကျွန်တော်ကိုးကွယ်နေတာဒါကြောင့်မစိုးရင်ပါနဲ့မကြောက်ပါနဲ့အပြစ်လုပ်နေတယ်ဆိုရင်လည်းအမြန်လက်ပြန်လာပါကျွန်တော်တို့အပြစ်လုပ်တဲ့သူတွေတချို့ဒီလိုစဉ်းစားတတ်တယ်နော်ဩသခင်ယေရှုခရစ်တော်ချစ်တဲ့လူတွေအများကြီးဖျားเจ้าမှာဝူပြုကိုးကွယ်နေတာပဲငါတယောက်ပဲဖျားเจ้าမှာသွားတာငါတယောက်ပဲနောင်တမရတာတော့ဘာမှဖြစ်ဘူးထင်တယ်သခင်ယေရှုခရစ်တော်ငါ့ကိုမမတ်မိလောက်ဘူးအဲ့လိုထင်ကောင်းထင်နိုင်တယ်
ကျွန်တော်ပြောမယ်ဖယားသခင်ကအဲ့ဒီလမ်းလွဲနေတဲ့တယောက်တော့သူကိုလည်းအကုန်လုံးမမိတယ်နော်အကုန်လုံးမမိတယ်နော်တမာချင်းစာထဲမှာဘယ်လိုပြောလဲကျွန်တော်ဖတ်ပြအောင်မယ်ရှမတဲ့ခရုရဲ့ခန်းကြီး18အငယ်12ကနေ73ထဲမှာဘယ်လိုပြောလဲဆိုတော့အဘယ်တော့ထင်ကြသနည်းတဲ့တိုးတရာရှိတော့သူ၌တိုးတကောင်ဒီလမ်းလွဲ၍ပျောက်လင်ထိုသူဒီ96កောင်တော့တိုးတို့ကိုတောင်ပေါ်မှာထားခဲ့ပြီးမှလမ်းလွဲ၍ပျောက်တော့တိုးတကောင်ကိုတွား၍ရှာတတ်သည်မဟုတ်လောတွေ့ပြီးလင်လမ်းမလွဲမပျောက်တော့တိုး96កောင်၌ဝမ်းမြောက်ချင်းရှိသည်ထက်ထိုတိုးတကောင်၌တာ၍ဝမ်းမြောက်ချင်းရှိသည်ဟုငါအမှန်ဆို၏တဲ့ကဲတင်ချင်းရပြီးမှလမ်းမလွဲပဲနဲ့ဖယားကိုတရားကိုမှမွေ့လျော်နေတဲ့သူတွေကိုဖယားသခင်ကပျော်ရွှင်တယ်လို့တဲ့လမ်းတယောက်ပဲလွဲနေတဲ့သူကိုလည်းဖယားသခင်ကသွားခေါ်တယ်တဲ့အာဒီမှာခရိယံယုံကြည်သူတွေဒီလောက်မြများငါ့ကိုကိုးကွယ်နေပြီပဲဒီတယောက်ထဲလမ်းလွဲတာတော့ငါခ ्यू မဆိုင်တော့ဘူးဆိုတဲ့ဖယားမျိုးမဟုတ်ပါဘူးကျွန်တော်တို့ကိုးကွယ်တဲ့ဖယားကလေတယောက်မကြံတယောက်မကြံမပြက်စည်းစီခြင်းနဲ့ဖယားဖြစ်တယ်ကဲတင်ချင်းရစီခြင်းနဲ့ဖယားဖြစ်တယ်ဒါကြောင့်ချက်တော်ညီကိုမောင်တော်မများတင်တယောက်ထဲလမ်းလွဲနေလားတင်တယောက်ထဲတိုးမဲဟောင်းကြီးဖြစ်နေလားသခင်ယေရှုခရစ်တော်ကတော့တင့်ကိုလိုက်ရှာနေတယ်သခင်ယေရှုခရစ်တော်တင့်ကိုဂယုစိုက်တယ်သခင်ယေရှုခရစ်တော်တင့်ကိုတွေ့တယ်မြင်တယ်တင့်ကိုနားလဲတယ်တင့်ကိုသိတယ်ဒါကိုကျွန်တော်နားလေစေချင်တယ်ဘာလို့လဲဆိုတော့ခရစ်ယာန်ယုံကြည်သူတွေတချို့ကအဲ့လိုမျိုးခံယူနေကြတာဟာဖခင်တော်ငါ့ကိုမသိတော့ဘူးထင်တယ်ငါတို့တင်အုပ်ဆရာတော်ငါ့အိမ်မလာတော့ငါတို့တင်အုပ်ဆရာတော်ငါ့ကိုနာမည်မမမီတော့ငါတို့တင်အုပ်ဆရာတော်အခုငါ့ကိုတွေ့မမီတော့မထင်တော့ဘူးဒါကြောင့်ယေရှုလည်းငါ့ကိုမေ့မယ်ထင်တယ်တင်းအုပ်ဆရာတွေမှာအာနယ်ချက်ရှိတဲ့မန်နဲ့ကျွန်တော်တို့လည်းဝန်ခံရမယ်ကျွန်တော်ကိုယ်တိုင်လည်းတင်းအုပ်ဆရာပဲကျွန်တော်မှလည်းအာနယ်ချက်ရှိတယ်ဒါပေမဲ့ကျွန်တော်ပြောမယ်တင်းအုပ်ဆရာတွေကိုကြည့်ပြီးတော့မှယေရှုကိုအဲ့လိုမျိုးဘဲလို့သွားမခံယူနဲ့နော်တင်းအုပ်ဆရာကလူဖြစ်တယ်ယေရှုကဖယားသခင်ဖြစ်တယ်ဖယားသခင်ကတင်းကိုအကုန်လုံးတည်တယ်တင်းနာမည်ကိုလည်းတည်တယ်တင်းမိသားစုကိုလည်းတည်တယ်တင်းဘာလုပ်နေရလဲတည်တယ်တင်းနောင်တရဖို့လူကြောင်းလည်းဖယားသခင်တည်တယ်နာမည်ခေါ်ပြီးမှကိုတင်းကိုချစ်တာနော်နာမည်ခေါ်ပြီးမှတင့်ကိုဂယုစိုက်တာနော်နာမည်ခေါ်ပြီးမှတင့်ကိုနားလဲတာနော်တင့်နာမည်ကိုကျွန်တော်တိချင်မှတိမယ်ကျွန်တော်ပြောမယ်အခုနားထောင်နေတဲ့သူတွေကျွန်တော်တို့နေ့စဉ်မနေ့ဒေသနာကိုနားထောင်နေတဲ့သူတွေအများကြီးရနော် comment ထဲမှာအာမင်ထူးတဲ့သူလည်းအများကြီးတယ်ကျွန်တော်တယောက်ချင်းကိုမတိဘူးကျွန်တော်မတိဘူးဒါပေမဲ့ကျွန်တော်ပြောမယ်အခုအာမင်ထူးနေတဲ့သူအပါဝင်အခုတရားဒေသနာနားထောင်နေတဲ့တင်ဘယ်နိုင်ငံဘယ်မြို့ပြဘယ်နေရာမှာပဲနေနေဟိုတော်ရွာမှာပဲနေနေမြို့မှာပဲနေနေဘုရားသခင်တင့်ကိုတီလာမတီဘူးလားတီလာမတီဘူးလားတီတယ်နော်ဘုရားသခင်တင့်ကိုတီတယ်ကျွန်တော်ကတော့အခုနားထောင်နေတဲ့သူတွေကိုမတီတာမလာမိတ်ဆက်ရင်မတီဘူးလေလာမိတ်ဆက်မှတီတာဘုရားသခင်ကတော့မိတ်ဆက်ဆရာမလို့တင်သူ့ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့နေ့တနေ့ကစပြီးတော့မှတင့်ကိုအကုန်လုံးတီပြီးသားပဲတင်နာမဲတင်မိသားစုတင်လှုပ်တဲ့အလုပ်နော်တင်ဘလို့ဖြစ်တဲ့ဆိုတာကအစတင်ဘာလိုအပ်တယ်လဲဆိုတာကအစအကုန်လုံးတီနေပြီးသားပဲဒါကြောင့်မဆိုးရင်ပါနဲ့ဘာမှမဆိုးရင်ပါနဲ့သခင်ယေရှုခရစ်တော်တင့်ကိုဂယုစိုက်တယ်တင့်ကိုကောင်းချီးပေးနေတယ်တင့်နဲ့အတူပါရှိနေတယ်လူတွေတင့်ကိုမေ့နေရင်လည်းဘုရားသခင်တင့်ကိုဘယ်တော့မှမမေ့ဘူးတင့်နာမည်ကိုအတိအကျတည်ပြီးတော့မှတင့်ကိုအတိအကျခေါ်တဲ့ဘုရားဖြစ်တယ်တင့်ကိုကောင်းချီးပေးမယ်တင့်အပြစ်လုပ်နေတယ်ဆိုရင်လည်းဟာငါတယောက်တည်းအပြစ်လုပ်နေတာတယောက်တည်းတော့ဘာမှဖြစ်ပါလောက်ပါဘူးလို့မထင်နဲ့သခင်ယေရှုခရစ်တော်ကတိုးတရာထဲမှာ96កောင်ကလမ်းမလွဲဘဲနဲ့တကောင်ပဲလမ်းလွဲနေတော့အဲ့ဒီတကောင်ကိုမရမကရှာတဲ့တိုးထင်းရှင်ကြီးဖြစ်တယ်။ဒါကြောင့်တခင်ခရစ်တော်တင့်ကိုရှာနေတယ်ဆိုတော့အခုကျွန်တော်ပြောပြချင်တယ်လမ်းလွဲနေလားအသင်းတော်ထဲမှာအကုန်လုံးဖျားရှိခိုးနေတဲ့ခါမှာတင်တယောက်ထဲလမ်းလွဲနေလားအမြန်ပြန်လာပါတခင်ခရစ်တော်တင့်ကိုခေါ်နေတယ်ဖျားသခင်တင့်ကိုချစ်တယ်တင့်ကိုကယ်တင်မယ်တင့်နာမည်ကိုတည်ပြီးတော့မှတင့်ကိုဂယုစိုက်တဲ့ဖျားသခင်ဖြစ်တယ်လို့ခေါ်ပါပင်းနဲ့ဏိကုံချုပ်ပါတယ်အတူကဆုတောင်းရအောင်ကျေးဇူးတော်ချီးမွမ်းတဲ့ကိုတော်ကျွန်တော်တို့နာမည်ကိုတည်ပြီးမှကျွန်တော်တို့ကိုခေါ်တဲ့ဖခင်ကျွန်တော်တို့နာမည်ကိုတည်ပြီးတော့မှကျွန်တော်တို့ကိုဂယုစိုက်တဲ့ဖခင်ကျွန်တော်တို့နာမည်ကိုတည်တော့မှကျွန်တော်တို့ရဲ့လိုအပ်ချက်ကိုအကုန်လုံးတည်တဲ့ဖခင်ကောင်းချီးပေးတဲ့ဖခင်ကျေးဇူးတင်နေကျွန်တော်တို့ကိုကျွန်တော်တို့တည်တာထက်ကျွန်တော်တို့ကိုပို့ပြီးတော့မှနားလေတည်ကျွမ်းတဲ့ဖခင်ဟာလေလုယာဒီဖခင်ကိုကိုးကွယ်ခွင့်ရတဲ့အတွက်ယေရှုတင်တယ်ဒီဖခင်ကိုယုံကြည်ခွင့်ရတဲ့အတွက်ယေရှုတင်တယ်တန်ရှင်တော်ဝိညာဉ်တော်ဖခင်ဆက်လက်ပြီးမှဒီတရားဒေသနာအားဖြင့်ကျွန်တော်ကိုတိုးချီပါခုနားထောင်နေတဲ့သူတွေကိုတိုးချီပါနားလေစေပါဖခင်သခင်ဒီကျွန်တော်ကိုဂရုစိုက်တယ်ကျွန်တော်နာမည်ခေါ်မှမှတ်တာထားတယ်ကျွန်တော်နာမည်တယောက်မကြံဖခင်သခင်မှတ်မိတယ်ဆိုတာကိုဒီတရားဒေသနာလေးအားဖြင့်ခွန်အားရစေလေအသက်တာမှာတကယ်ပဲတည်ဆောက်စရာဖြစ်စေပါမိအကြောင်းယေရှုတော်ချီးမွမ်းလဲဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အာမင်တယောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့